မင်္ဂလာပါစာပေဟင်းလေးဦးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မြောက်ပေးမယ့်ကျောင်းဟာလေးကတော့ဆရာကြီးဖိုးကြရဲ့မီတဆိုးရှင်ပြုဆိုတဲ့စကားပြေကလေးပဲဖြစ်ပါတယ်လွန်ခဲ့သော3နှစ်လောက်ကရန်ကုန်ပြည်မီးထားလမ်းရှိလက်ဗရန်မြို့သို့ကျောင်းစီရောက်ခဲ့ဤထိုမြို့အမျိုးသားကျောင်းကျောင်းအုပ်ကြီးမှာဥဆန်ရွှေဖြစ်၍လွန်ခဲ့သော1282ခုနှစ်တပိတ်မောက်ဆာကပါရင်စွဲတပိတ်မောက်ကျောင်းသားဟောင်းဖြစ်၏လက်ဗရန်မြို့အမျိုးသားကျောင်းတွင်19နှစ်လုံးလုံးလူစိတ်ငွေအပင်မန်းနှင်နာခံ၍ဆောင်ရွက်ပြီးနောက် 1299 ခုနှစ်ကုန်ကနီးလောက်တမမိမိပြုစုပြုထောင်ခဲ့သောအမျိုးသားကျောင်းကြီးကို၎င်းသမယာရင်ချာတို့ကို၎င်းကျွန်ုပ်တို့မိတ်ဆွေရင်ချာတို့ကို၎င်းစွန့်ပစ်ကဘဝတစ်ပါးပြောင်းသွားကြွယ်လွန်လေတည်းကောင်းမွန်ရာတို့ရောက်၍ကိုယ်စိတ်နှစ်ပါးချမ်းသာပါစေတော်ဆိုခဲ့သော3နှစ်ကကျွန်ုပ်ဦးဆန်ရွှေဆရာတယောက်ကျောင်းသား5ယောက်ပေါင်း10ယောက်လူတစုသည်မြို့ရှိပဲစီနိုင်ရှိသောတောင်ကြီးတို့လဲနေအလဲပက်သွားရောက်ကြ၏တောင်ကြီးရွာကလေးတစ်ခုဖြစ်သောကျွဲချံရွာသို့ရောက်ရှိရာတကြီးဥလားဖေဤအိမ်တွင်စရဲချကြ၏လဲပက်ချက်ပြုတ်စားတောင်နေကြရ၍တညာအိပ်ပြီးနောက်ညနေတွင်မလမကန်းရွာငယ်တစ်ခုမှပြောဆံကြရသဖြင့်မေးမြန်းကြည့်ရာတခေါ်သားသားလောက်ဝေးသောကိုဝိုင်းအစုကိုရွာငယ်ကလေးမှကိုထွန်းကျော်ဤသားရှင်ပြုအလူဖြစ်ကြောင်းကြားသိရ၏ကျွန်ုပ်သည်ပြောဆံကိုနှစ်သက်ကြီးညိုရင်းရှိသည့်ပြင်ဒေါ်ရွာရှင်ပြုတို့လည်းရောက်လိုသည်နှင့်ဦးဆန်ရွှေနှင့်တိုင်ပင်ကကျွန်ုပ်တို့သုံးလေးယောက်လျှောက်လာခဲ့ကြ၏ကိုဝိုင်းအစုမှကျွဲကျန်တကြီးအပိုင်ကျွဲကျန်ရာမှခွဲနေသော6အိမ်ခုနှစ်အိမ်များရှိသည့်အိမ်စုကလေးဖြစ်၏ထိုအိမ်စုတွင်အကြီးအမှုဟုအတိမတ်ပြုသောစေအိမ်ကောင်းဥဝိုင်းကိုဆွဲပြု၍ဟိုးဝိုင်းအစုဟုခေါ်ရင်းဖြစ်သည်အလူအိမ်ဖြစ်သောကိုထွန်းကျော်၏အိမ်မှာတဲသားသားများရှိသောဝါအိမ်ငယ်ဖြစ်၍အင်ဘမူအင်ဘက်ကဝါခင်ဖြစ်၏ဘုံပြတဲ့မုတ်တို့ဖြင့်အစံတကြဲတစားစင်အပ်သောမန်းတက်မလို့ကြီးအိမ်ရှိနှင့်အိမ်ဘေးရှိသစ်ပင်ကြီးတို့သည်ဓမ္မတာအလျောက်ပေါ်ပေါက်၍နေသောမန်းတက်များဖြစ်ပေ၏အိမ်ရှိကောင်းရင်ဘက်တရက်ပင်အောက်တွင်ချူကြသောတစ်သားကရင်ဟောင်းတစ်ခုချထားပြီးကရင်ပေါ်၌နှီးကျောဖျားတပတ်နွမ်းတောင်းစုပ်ခင်းထား၏ရှိထုံးစံအတိုင်းပရိခေယတပွဲကုန်းတော်တစ်ခုကရောပွဲတစ်ခုတပြည်ွက်ပုံးွက်နှင့်တောပန်းတစ်ခက်နှစ်ခက်စိုက်ထားသောပီအိုးတစ်ခုတို့ကိုထား၏ရှင်လောင်းမှာ17နှစ်12နှစ်သာရှိသည်ထင်သည်ရေရေလီမိဓာကြီးလေးပါနှင့်တမလေးရဲ့ကျွဲချောင်းသားနွားချောင်းသားဖြစ်၍ကိုလုံးကိုပန်းကောင်း၏လုံးကြီးတူတူတထည်နှင့်ကြီးခဲ့ရသူဖြစ်၍အသားမဲညိ၏အင်္ဂလိပ်ကျောင်းသားကဲ့သို့ဝူစရောက်ဖြတ်ခြင်းတိုးပဲ့ရိုက်ခြင်းရေမွေးစွတ်ခြင်းစသည်တို့ကိုမပြုခဲ့ရကရုံးပြောင်ပြောင်နှင့်ဖြစ်၏စွတ်ကျယ်လက်တို့နှင့်ပိတ်လုံးကြီးအဖြူကိုဝတ်ဆင်ထားသဖြင့်ဘိုးသူတို့အငယ်စားပင်ဖြစ်၏ချီမင်းစလဲတစ်ခုသာဘိုးသူတော်ထက်သာလေသည်အဆိုပါဂရင်ကျမ်းပေါက်၃ကျောက်ထောက်အပေါ်နှီးကျောပြာထက်တွင်အကျဉ်ရှင်လောင်းသည်တင်းမြင်ခွေလိုက်ဒူးတုံလိုက်စောင်းရောက်ထိုင်လိုက်ဟူကြီးလိုက်ဒီကြီးလိုက်နဲ့အချိန်ကုန်လွန်စေ၏မိမိမွေးပြီးက9ရက်လောက်၌ကေမွန်းတက်သောပထမမင်္ဂလာနောက်ယခုရှင်ပြုမင်္ဂလာကြီးသည်ဤရှင်လောင်းငပုအတွက်ဒုတိယမင်္ဂလာကြီးဖြစ်၏တီးတန့်ထားသောနေရာအမြင့်မြတ်တွင်မိမိတူတဲ့
အဝတ်သစ်စားသည်နှင့်ထိုင်နေရသည့်အပြင်လူများဝိုင်းရွေကြည့်ရသောလူတယောက်ဖြစ်လာသည့်အနေဖြင့်ငပုသည်အလွန်နှစ်သက်ဝမ်းမြောက်ပုံလဲရ၏စိတ်ကြွမြောက်နေပုံလဲရ၏ကျွေးနွားကြောင်ဘက်ကြီးသားရိုက်ဘက်ငှက်ပြစ်ဘက်ငားရှာဘက်လဲဖြစ်ကြသောကရုံရောင်တုံးဘိုက်ဘူးရင်ကော့နှင့်အကွက်မပေါ်သောခြေလုံးကြီးတဲ့ချင်းဖြင့်တစားဆင်ချင်းလဲရှိထသောနှက်ကြောင်ကြီးကြောင်ကြီးခွက်တို့နှင့်မက်ဖွယ်ချစ်ဖွယ်နှစ်သက်ဖွယ်လဲဖြစ်ထသောထိုးထိုးငယ်ပေါင်းတငယ်ချင်းကောင်းများဖြစ်ကြသောငချက်ငတေငရွှေငခွေငအေးထွန်းပေါ်ငကြော်စသောလူတစုသည်ရှင်ပြုမည်လူတို့ကိုအဖူးအမျော်အပျော်အပြက်ဝိုင်းလျက်တတော်တော်အလာပါတလာပပျော်ဟော၍နေကြလေသတည်းမိမတငယ်ချင်းများလည်းရှိကြသည်တမို၎င်းတို့အနက်သွက်လက်သောမိပန်းသည်နှခမ်းပြက်လုံးကြီးတထဲသောဖြင့်အင်းကြီးနှင့်ထိုငချစ်ငတီစသောယောက်ျားကလေးတို့ကိုတိုးဝေဖယ်ရှား၍အနာသို့ကဲ့ရောက်ကငပုရဲ့နေတော့ကိုရင်ဖြစ်ရင်ညနေမှာထမင်းသိမ့်စာမှာပဲနော်အောင်မယ်မိပန်းရဲ့ငါအချင်းလှုပ်ထားပါတယ်ကွမစားပါဘူးစားရင်လဲလေထင်းညက်တို့တကြားတို့စားရတယ်လေဗျအေးအေးစာရင်လဲအောင့်ထားပေါ်ကွယ်နင်းလူထွက်တော့လေငါလာကြိုမယ်နော်တို့အိမ်မှာထမင်းစားသီးလားပြီးတော့တို့နွားကြောင်းနဲ့ထိန်အင်းတွေကိုတွားလဲရအောင်နော်နော်အေးပါကွယ်လဲတာပေါ့ထိုးကငခွေးကဝင်၍ဟေးမိပန်းနင်းတို့နှစ်ယောက်ထဲလားတို့ကိုမလိုက်ရဘူးလားဟာလိုက်ရတာပေါ့ကွယ်အကုန်လုံးတွားရင်တောင်ပြော်သေးတာပေါ့ငတိအမဲနေတို့လိုက်စီခြင်းမှာမဟုတ်ပါဘူးရဲပြောလေဤမိပန်းဟေးငတိဘာပြောတာလဲနေပြောင်စီရလားဘာမလို့လဲဆိုပြီးငတိအနာသူလက်သီးဆုပ်၍ကတ်သွားလေဤငတိကနောက်သူရွတ်သွားပြီးကြည်စားတာပါကွယ်မိပန်းကလည်းစိတ်ကြီးပဲဒီလိုမကြည်စားရဘူးနောက်တစ်ခါပြောရင်တော့နေရွက်ကိုဆွဲပြီးအမွေခံရမယ်သီလားမိပန်းစသောတငယ်မတို့မှာယောက်ျားကလေးများနဲ့အနေစားခွင့်တူဒန်းတူဖြစ်ကြ၍ရဲရင်တန်မာကြ၏အပြေအလွာအခုံအကျော်ထုတ်စည်းတူရန်ဖန်ခုန်တန်းတို့မှာလည်းစွမ်းကြ၏တကားတကားယောက်ျားကလေးများနဲ့နပန်းပင်လုံးရ၏မိပန်းတို့အောက်မကြပေထွေခင်းတန်းကစားရာ၌မိပန်း၏စီကိုကိုယောက်ျားကလေးများမခံဘူးသူမရှိချေကျွန်ုပ်တို့ရောက်လျင်ညနေ9နာရီလောက်၌မိဆိုင်ဖဆိုင်နှစ်များကိုကြော့ရန်ဟုအိမ်ဘေးကုတ်ကူပင်ကြီးအောက်တွင်ကျူးထင်းရံပြတစ်ချက်နှင့်ကြော့ဝဲတစ်ခုထား၏ရှင်လောင်းကရှေ့ထိုင်၍ရှ िख ိုးနေ၏ဖားလုံးသူကဘေးနားကထိုင်ကလက်ရှက်နေ၏ရှင်လောင်းအဖကိုထွန်းကျော်ဒီက35နှစ်ကျော်လောက်ရှိမည်ထင်သည်တောသာလှုပ်ရှားကြင်စားဖြစ်၍တုတ်ခိုင်တန်မာ၏ပုံကျန်း၏အသားမဲညို၏တားရှင်ပြူလူတော်ကြီးတွင်ဝတ်စားရန်ဟုမနေ့တနေ့ကမှလက်ပန်းစည်းကတကြံမူရင်းနှင့်ဝဲခဲ့သောအနီးရောင်လုံးကြီးအသစ်ဆက်ဆက်ကိုဝတ်ထား၏ကိုမကြိုးသေး၍ပွာရောင်းကတောင်ဆွဲပြီးလျင်မညီမညွတ်အချိုးမကျဖြစ်ရ၏အင်းကြီးမှာငါးဘဲတံအပါစာစွကျယ်ဖြစ်၍ကြီးမားသောကိုနှင့်မလိုက်တင်းကျက်ကအင်းကြီးလက်မှာလက်မောင်းရင်းသို့ကပ်နေ၏အင်းကြီးပါလေသည်ဖြင့်အတွင်းကမဲညို့သောအသားရောင်ကိုလုံးဝပြောက်ွယ်အောင်ဖုံးအုပ်ချင်းကမစွမ်းကြည်ကရုံးပြောင်ပြောင်တွင်တပတ်နွမ်းမျက်နှာသို့ဘဝကိုပတ်ပေါင်းထား၏ဤသို့နဂရောရန်ထိုင်နေကြစဉ်အမိကိုမမြင်၍မေးမြန်းကြည့်ရာလူငယ်သောနှစ်ကတေဆုံးသွားကြောင်းမိတဆိုးဖြစ်ကြောင်းသိရသောအခါကျွန်ုပ်တို့ဝမ်းနေကြရကုန်၏ကရောကြမည်ဟုဥချသောအခါအိမ်ချင်းပဲကြကြကျိုးပင်အောင်မှပြောเสียရတို့က
နတ်ဒိုးတီး၍ပေးလိုက်ကြလေ၏နတ်ဒိုးသံသည်စိတ်ကိုအလွန်ထိခိုက်လှုပ်ရှားသားစေနိုင်သည်ကျွန်ုပ်တို့ယောက်ျားများပင်ရွရွရွရတုံလှုပ်လာကလွမ်းတလူလူကြောက်တလူလူစိတ်သည်များပင်ထ၍စိတ်တို့သည်ခြောက်ခြားလွင်မြောက်ရှိကြကုန်၏မိမတို့ကစိုးဝဲရမရှိလူစိတ်ပြောက်သွားလောက်အောင်နတ်ဝင်ရသည်ဆိုသည်မှာဟုတ်တန်ရာ၏ဤသို့နတ်ဒိုးတီးပြနေစဉ်ကတော်သောအခါကိုထွန်းကျော်သည်မိဘမစုံမိတဆိုးဖြစ်ရှာသောသားငယ်ရှင်လောင်းကိုကြည့်၍၎င်းသွားလေသူမိမိဤဇနီးမတ်တင်ဤနေရာကွက်လက်ကိုကြည့်၍၎င်းဝမ်းနေပလက်စိတ်လက်မသာဖြစ်ရရှာလေ၏ထို့ကြောင့်လဲမျက်နာနီးလာ၍မြတ်တောင်မြန်မြန်ကက်ကခေါင်းအောက်ဆိုင်လိုက်ဒီကိုမြင်လိုက်ရ၏ကျွန်ုပ်တို့လည်းအိန္ဒိယမစေနိုင်ကြကုန်လူဤစိတ်ကိုလှုပ်ရှားစေသောနတ်ဒိုးသံကို၎င်းမိတဆိုးမျက်နှာငယ်ရှင်လောင်းကို၎င်းမျက်ရည်ဆက်လက်နှင့်ရှင်လောင်းဤဖခင်ကို၎င်းကျွန်ုပ်တို့ကြားရမြင်ရတွေ့ရသောအခါအတို့လျင်စိတ်ကိုချုပ်တီးနိုင်ကြအန်တော်နီဤတည်းမပြီးသေးကတော်ချင်းကိစ္စပြီး၍မကြာမီပင်ပြောเสียရတို့ကပြောဆက်၍တီးလိုက်သောအခါနတ်ဒိုးထက်ပင်စိုးပြေသွားလေတော့၏ရောသံသည်တကူကြီးလာ၏ជីနူးစိတ်ជីညိုစိတ်ယိုစိတ်ဖြစ်ပွားစေသည့်အပြင်လွမ်းစိတ်မျောခေါ်စိတ်ဝိမျောစိတ်တို့ကိုလည်းဖြစ်စေနိုင်၏ဤပြောအတီးတွင်ကကိုထွန်းကျော်သည်အိမ်နောက်ဖေးသို့ထွက်သွားကရှိုက်ကြီးတငင်ပူပင်လိုက်ဖို့ကြိတ်၍ငိုရှာလေတော့သည်မဲတင်ရဲ့တားကိုရှင်ပြုတ်ပြီးအောင်မှမဆောင်ဘူးလားကွယ်ဟုကျွန်ုပ်တို့ကြားလိုက်ရ၏တားငယ်ငပုတီလဲအဖနောက်သို့လိုက်ကအဖဤလက်ကိုကင်ဆွဲမိတွေ့၍ဘဲစီဘဲလန်းဘဲစကန်းမှပျော်မှန်း၍မရနိုင်သောအမိကိုတန်းတားလျက်တားအဖနှစ်ယောက်ငိုဝဲဆင်ကြလေသည်ကျွန်ုပ်တို့လူစုလဲထိုသားဖားနှစ်ယောက်ဤသို့ရောင်မန်းမသိရောက်သွားကမျက်ရည်လေရွယ်နှင့်ဖြစ်ကြကုန်၏ကိုထွန်းကျော်သည်ကျွန်ုပ်တို့ကိုပြောရောင်ရောင်ဖြင့်မဲတင်သာရှိရင်တော့ဗျာဟူ၍ဤတခွန်းကိုသာပြောတတ်ရှာ၏ဤတခွန်းကိုသာပြောနိုင်တော့၏တို့ရာတွင်ဤမဲတင်သာရှိရင်တော့ဗျာဆိုသောစကားတခွန်းသည်အလွန်ကျယ်ဝန်းများပြားလေးနက်သောအဓိပ္ပာယ်ကိုဆောင်လေတော့၏ဤလေးလုံးလေးဘက်ယောက်ျားကြီးသည်ဖွဲ့နှဲ့ချွဲပြည့်၍အော်ဟေးငိုသည်မဟုတ်ပဲလိုင်းထသောရင်အောင်ဖြင့်အတွင်းငါဆူလိုက်၍စိတ်ကငိုကြွေးနေသည်ကိုမြင်ရရသောအခါမြည်သူမြစိတ်မတင်းနိုင်တော့ချေကျွန်ုပ်တို့မိတ်ဆွေဦးဆန်ရွှေမှာညက်ရီဆန်းဆန်းနှင့်တစ်ဖက်သို့လှဲ့နေ၏ကျွဲကြံတကြီးသည်ခက်လန်းလန်းသို့လျှောက်သွားကမကြာမကြာနှဲ့ညေရလေ၏ကြည့်နေသောမိမကြီးငယ်တို့လည်းအင်းကြီးလက်တပတ်စသည်ဖြင့်မကြာမကြာမျက်ရည်တုတ်ကြ၏ဖိုးကြီးများပင်ဘိုးလိုလိုဒီလိုလိုလောက်ကရှောင်းခွာသွားကြရကုန်၏ငတီတို့ငခွေးတို့လူစုနှင့်မိပန်းတို့တစုသည်လည်းမိမိတို့ဤကစားဘက်ကိုမကြည့်ရကြသကဲ့သို့မိပန်းကခေါင်းဆောင်ကငပုလက်ကိုဆွဲခေါ်၍ရှင်လောင်းနေရာကရင်တို့တောင်းယူခဲ့ကြလေသည်ကျွန်ုပ်တို့သည်ဤမိတ္တဆိုးရှင်ပြုကိုအလွန်တနာစေတနာရှိလာကြသည်နှင့်ဥဆန်ရွှေနှင့်တိုင်ပင်ကအလူအိမ်တွင်ညအိပ်၍တတ်နိုင်သမျှကူညီရန်စုံဖြဲလိုက်ကြလေသည်တို့လျော်စွာကျွန်ုပ်တို့ဤဝန်စီဆွေများကိုကျွဲကြံမှပြောင်းယူကာအလူအိမ်ရှိကိုကိုဝင်အောင်ခြေရင်းတစ်ဝိုက်တွင်ဖြာချမ်းလေးငါးချက်နှင့်ကျွန်ုပ်တို့ဆံရပုံပိမှန်ကိုဖန်ဆင်းလိုက်ကြ၏အလူရှင်သည်လည်းအလွန်အတက်အာရသွားရှာလေ၏နနက်တွင်အလူလာသူတို့အားထမင်းကျွေးရန်ဤတန်သည်၍ကိုယခုညကပြင်ဆင်ချက်ပြုတ်ထားကြရမည်ဖြစ်ရာကျွန်ုပ်တို့ရှေ့ရောက်သားသည်အပင့်အခေါ်မဆောင်ဘဲအတင်းဝင်၍ထင်းခွဲခြင်းရေခတ်ခြင်းဆေးကြောခြင်းကြော်လော်ခြင်းစသည်တို့ကိုအားတိုက်လောက်ကိုင်ညာသောအခါအလူရှင်နှင့်ဂျွာသားတို့သည်အာနာတမှုတားဆီးကြ၏တို့ရာတွင်ခေါင်းမာသောကျွန်ုပ်တို့ကို
လက်လျှော့ကြရကုန်၏ထိုဒီကထိုခါ၌ကျွန်ုပ်တို့သည်မြို့ရက်မှအင်္ဂလိပ်စာတပ်ပေတပ်ဖြစ်ကြောင်းအင်္ဂလိပ်ကျောင်းသားအင်္ဂလိပ်ကျောင်းဆရာကျောင်းအုပ်ကြီးပညာဝန်များဖြစ်ကြောင်းကိုတကြီးကလောကိုချော်ကပြောထားနှင့်သည်နှင့်သိကြလေပြီထို့ကြောင့်လည်းမြို့သားအင်္ဂလိပ်စာတပ်တို့ထိန်ခွဲခြင်းရေခတ်ခြင်းသတ်သောလက်အလုတ်အလုတ်ကျန်းတို့ကိုအဟုတ်လုတ်ကင်တီကိုမြင်ရသောအခါအလွန်အံ့ဩကြကုန်၏အကြောင်းတော်ကအင်္ဂလိပ်စာတပ်သူများလက်အလုတ်အလုတ်ကျန်းကိုလုတ်လျင်ရေကြီးတတ်သည်ဟုကြားဝူးသောကြောင့်ပြစ်ဟန်တူလေသည်မနေနိုင်သောရွာသားတယောက်ကခမားတို့အင်္ဂလိပ်စာတပ်မျိုးသားများချင်းခွဲရေခက်ချက်ပြုတ်ကျော်လော်လုတ်တတ်တယ်ဆိုတာဒိဋ္ဌမြင်ရလို့သာယုံရတာပါပဲကျုပ်ဖြင့်တိတ်အံ့ဩတာပဲဟုပြောလေသည်ထိုကကျွန်ုပ်တို့နှစ်ယောက်စိတ်မြောက်သွားကကျွန်ုပ်ကအမေဒါရင်မကသေးဘူးဒီရက်စည်းလဲလဲတတ်ပါတယ်ဆို၍ဟန်ကြပန်ကတွက်လက်စွာလဲလိုက်လေသည်ဘူးဆန်ရွှေကြီးကလည်းအညံ့မခံဘဲအမေကျုပ်လဲပကံခွဲရောက်စည်းတတ်ပါသေးတယ်ဟုခက်မြန်မြန်နဲ့စင်စင်ကြဲကြဲဆေးပြလိုက်လေ၏အလူရှင်နဲ့ရွာသူရွာသားတို့လည်းအာရပါရရေမောကြလေသည်ညစေနာဤလောက်တွင်ညာဦးအလုတ်ပြီး၍အိယာသို့ဝင်ကြ၏မိတဆိုးသားဖွားကိုတရေရေမြင်နေသည်နှင့်ကျွန်ုပ်ကဥဆန်ရွှေအားဤသို့ဆောက်၍ပြော၏ဒီမိတဆိုးသားဖွားမြင်ရတာကျုပ်တော်သိတ်သနာတာပဲဗျာဟုတ်တယ်ဆရာကြားရဲ့ကျုပ်လည်းအတော်စိတ်ခိုင်တဲ့လူပဲဟုတ်ပေမဲ့ဒီတန်တန်မာမာယောက်ျားကြီးလိုက်လိုက်လေးလေးနဲ့ရိုးရိုးကြီးပူဆွေးတာမြင်ရတော့အစ်စ်ပဲဗျာဒီလိုမပြောတတ်မဆိုတတ်နဲ့ရိုးရိုးကြီးငကိုအတိုင်းပူဆွေးတာဟာအင်မတန်စိတ်ကိုထိခိုက်စေတာဗျာစကားဆက်မိလို့ပြောရအောင်မယ်ဦးဇသမာရုပ်ရှင်သမားတွေဟာအများအဖြင့်ဤသည့်ဘာသာဖွင့်တယ်ပြောပြီးကြာလောင်ခက်အလွမ်းတည်တာများအင်းတခါတလေရေတောင်ရင်မိတယ်ဗျာဒုက္ခဥဆိုင်ရေကပြုံး၍ကျုပ်လည်းသတိထားမိတယ်ခုရုပ်ရှင်တွေမှာအလွမ်းကမ်းပြတော့ငိုကြအောင်မလွမ်းတော့စာကူပေးရတယ်ဗျာဘလို့စာကူတာလဲဗျဒီလိုလေဒီဝမ်းကမ်းမှာဖြက်ဖြက်ပြီးစာထိုးပြတာဟောဗျမင်းသားငိုနေသည်မင်းသမီးပူဆွေးညှိုးငယ်နေသည်အဲ့ဒါမျိုးတွေဗောဗျာရုပ်ဟန်အမူအရာနဲ့မလွမ်းနိုင်တော့စာကူပေးရတာဗောဩဒီလိုလားဒါဖြင့်စာမတက်တဲ့သူတွေဘယ်မှကောင်းကောင်းလွမ်းရတော့မှာလဲစာမတက်တဲ့သူလည်းမလွမ်းဘူးစာတက်သူလည်းမလွမ်းဘူးဟောကျုပ်တခုကြားဘူးတယ်ကိုနမကျော်မင်းသမီးမထွေးလေးဟာတယောက်ျားကိုဖူကွန်ကိုအနောက်ချောင်းမှာဆုံးတော့စက်ထဲမှာလိုပဲပြောဆိုဖွင့်နေပြီးငိုဆိုတော့ဗျတခန်းတခန်းအချမှာကွန်းသီးပဲဆေးလေးကြီးတရောင်လောက်ကိုတောက်တော့ပြီးနားတဲ့ဝတ်စင်လိမ့်ကြံထားလိုက်တာကလည်းကြော့လို့တဲ့လူတွေဝိုင်းကြည့်ကြတာပွဲရှုံလို့ပါပဲဗျာနှုတ်အဲ့ဒီလူတွေလွမ်းမသွားဘူးလားဟာဘယ်ကလက်လွမ်းရမှာလဲအပျော်ကြည့်ရအောင်လာကြတာဗျာဩခင်ဗျားလင်းသေးကိစ္စနဲ့ကိစ္စကျုပ်ကြားဘူးတာရှိသေးတယ်လူများလည်းပြောတတ်မှာဩဒီလိုဗျာဥမာလင်းယောက်ျားတည်တော့မိမများငိုတဲ့နေရာမှာအတန်မထွက်ဖဲဝမ်းထဲမှာကြိတ်ပြီးမြုံပြီးတွေ့တွေ့ဆိုင်ကြည့်ကမျက်ရည်ဆန်းဆန်းသို့မဟုတ်မျက်ရည်ပေါက်ကြီးများတစ်လုံးပြီးတစ်လုံးမှန်မှန်ကျဆင်းနေရင်အဲ့ဒီမိမဟာအရွယ်ရှိအောင်တော့မုတ်ဆိုးမဘဝနဲ့ပဲအယိုးထုတ်တတ်တယ်တဲ့အတန်ထွက်ပြီးကိုလက်လှုပ်ရှားခင်များများငူသူကတော့လင်းသေးပြီးနောက်9နှစ်က10နှစ်ထိနောက်ထပ်အိမ်တော်မပြူဝဲနေတဲ့တဲ့ခုနှစ်အိမ်ညာရှိအိမ်ညာအော်ဟိပ်ပြီးရင်ဘက်စီတီလက်ပြေချီပြင်းကိုရင်တစ်နှစ်က3နှစ်အထိနောက်ထပ်အိမ်တော်မပြုတ်တတ်ဘူးတဲ့ဘသူယုံလို့ပုံခဲ့တယ်လဲဘာလဲညာလဲနဲ့ခွဲ့နွယ်អော်ဟိပ်ပြီးရုပ်ပြက်စင်းပြက်မြေပေါ်လှဲချလိုက်ထခုံလိုက်ယင်ထူးလိုက်သပင်တွေဆွဲဆောင်လိုက်တစ်ခါတစ်ခါမေးလိုက်တက်လိုက်အဲ့ဒီလိုငိုရင်တော့အင်းကလကတစ်နှစ်အတွင်းနောက်ထပ်အိမ်တော်ပြုတ်တတ်တယ်ဗျာဟုတ်ကဲ့ဥဆန်ရွှေပြည်နိမ့်နေချိုက်ချိုက်ရေမောကဟုတ်ကဲ့လားဆရာကြားရဲ့ခမရဟာကဟုတ်မဟုတ်တော့အသေးစားအာမမခံဝင်ဘူးကြားဘူးတာပြောရတာပဲ
ငောင်တော့ခမားသတိထားကြည့်ပါလားထို့သူပြောဆိုကြ၍အိတ်ကြလေသတည်းနည်းနည်းလင်းအားကြီးခြင်းကျွန်ုပ်တို့အိမ်မက်မြင်သလိုဘာလို့လုံရှိစဉ်ပြောသံဖြင့်နိုးကြလေ၏အိတ်ရာ၌မင်းမေးရှိစဉ်လောကကြီးသည်လည်းထိတ်ဆိတ်ငြိမ်သက်စွာရှိသည့်အခါအေးအောင်ပြူပြူချိန်၌ပြောတန်စီတန်ကိုကြားရသောအခါပြောတန်ဆိုသည်မှာလဲယရနာသုံးပါးအလူတက်နှင့်ဆက်လျရာကជីနူးစိတ်ជីညိုစိတ်တို့သည်တဖိတ်ဖိတ်လျက်မြထွက်ကုန်၏တော့ပြောပင်ဖြစ်တော်လဲနှဲ့မှာအတော်ချော၏တီးသည်တီးသောမှာလဲဝဲတန်ရိုးတန်ဖြစ်၍ဝိုင်းမှာအတန်အတန်ကောင်းသောစီတီးစရာကတခါတခါလိုက်၍တီးဆိုလျရာဤမြတာတတရာရာနာပြောဝဲကြည်နူးဝဲကိုကျွန်ုပ်တို့မကြုံခဲ့ဘူးပေဤသို့အိယာ၌ပြောမချမချင်းမလုံမရှက်ပီတိဖြစ်နေကြရာပြောချသည်နည်းတစ်ပြိုင်နက်ကျွန်ုပ်တို့လူစုထားကချက်ပြုတ်ပြင်းစင်ကွန်ကြီးပွဲရဲရဲတို့ကိုပြုလို့ဆောင်ရကြလေသည်ပြောတပြုံပြုံတုံးအောင်အောင်နဲ့ပတ်ကုန်းချင်းသံဤမိတဆိုးရှင်ပြုလူတော်ဝဲကြည်တို့ရွာကံတော်နီးချုပ်ဆက်ဒါကြသည်မှာကျွန်ုပ်တို့ပါကြီးငယ်ကျမ်းမာပရိသတ်60များရှိလေ၏ထမင်းကြွေးက၌သူတို့လူစုကလုံးဝတာဝန်ယူ၍ထမင်းလိုက်ခြင်းပကံခွဲရောက်စေခြင်းကိစ္စတို့ကိုပြုလေပြီကောက်ငယ်စံညံထမင်းပေဟင်းငပိကျော်ပေရီခြင်းသနက်ဤမြတာဖြစ်၏ပရိသတ်60စားကြသည်မှာစံတင်းချက်ချောလေပြီတွက်ကြည့်တော်တန်တရင်တွင်နုစီဘူး128လုံးရှိရာလူတယောက်လည်းနုစီဘူးနှလုံးကြဲကြောကြောတုံချောင်းပေါ်လာလေ၏ကျွန်ုပ်တို့လူစုကဤမြလောက်တကားမှမမိန်ရှက်ဘူးချေထို့ကြောင့်လဲစားတော့၍ပြီး၌စန့်နေကြလေသည်မွန်လွဲချိန်၌ရှင်လောင်းကိုကျောင်းသူပိုရမီကိစ္စပေါ်လာလေ၏ကျောင်းမှာနှစ်ခေါ်လောက်လန်း၏ရှင်လောင်းကိုရှည်ဆုံးကထား၏မြင်းမစည်းရရွှေထီးမဆောင်ရရှာလေနောင်နာကအဖသည်တင်ငန်းပရိခေယကိုပတ်၍လိုက်ရ၏အမိဖဆုံးမမူကအဖကတပိတ်ပတ်၍အမိကတင်ငန်းတောင်းကိုရွက်၍လိုက်ရန်ဖြစ်၏ယခုတော်ကဤနေရာတွင်မတ်တင်ကိုသတိရရတစ်ချက်ပေါ်ပြန်လေပြီကိုထွန်းကျော်အတန်မချိပုံရ၏မျက်ရည်စန်းစန်းနှင့်ညှိုးငယ်ပြန်လေသည်တဖနောက်ကယောက်ျားကြီးမိန်းမကြီးများကို၎င်းနောက်ကဆက်၍မေတုတ်ဘူးတူရွှေမငိမ့်စံမိကောက်စသောအပြုတစုသည်ရောပွဲကွန်းနောင်ပေအိုးစသည်တို့ကိုရွက်၍၎င်းပိုက်၍၎င်းအချောင်းအားလျော်စွာလိုက်ကြကုန်၏မေတုတ်တို့မှာရွာကန်အပြုမြင်တဲ့ဖုံးဖြစ်ကြ၏အားလုံးပင်အရက်အမောင်းကောင်း၍ပြည့်ဖြိုးကျမ်းမာတန်မာကြ၏ဝိစင်ထားသောထမိန်တို့မှာပိုးနေ၏ပိုးကြပေါ့တရက်ထယ်လုံးကြီးရှံလုံးကြီးများဖြစ်ကြ၏အိမ်ကြီးကမြို့သူတို့လောက်မပါချေစရုံးဘီးပတ်စရောက်စရီအရွယ်အလိုက်တွေးရ၏စက်ကူပန်းမပန်ချေတောပန်းတောင်ပန်းတင်းတင်းယုံထိုးပန်ကြ၏မျက်နှာကြီးမတုံးကြချေတနခါအလိမ့်များ၏အချို့မှာရွှေစားဝင်ရွှေစားဝတ်ကြ၏ဤသို့ရိုးရိုးဆိုင်ဆိုင်ဝတ်စားနေထိုင်ကြ၍တောင်တင်းတံမှာထွားကျင်းလျက်သားကောင်းသမီးကောင်းထွန်းကားနိုင်မိမိခင်လောင်းများဖြစ်သောအမျိုးဤတက်တည်ဆောင်ခြေတော်သူတို့ကိုညင်ညာသောအခါမြို့ပေါ်ကမတ်ဟော်ဝါတို့မတ်ဟိုရင်းတို့ကိုတွေးခေါ်မိ၏မြို့သူတို့ကခင်လာသိမ့်မြင့်ပေညွန့်တင်တင်များများကြော်စံဦးမေကြီးတန်းကြီးတင်းလာလူစီထိတ်ခေါင်တင်မေမမကျူးရင်သာဟန်ကနမာပွေမိမိပင်စာကလျာဏီနွယ်ပါလျာဒီဝီဒုလုံလဲ့လဲ့တော်တော်မော်မော်အေးပြောသတော်ထူးဆန်းပွေရှုပ်ရှီလျားသောနာမည်တို့ကိုမဲ့ခေါ်ပါကိုလုံးပေါ်ကိုစားနဲ့ခုံမြက်ဖနက်ကိုစီးလျက်အင်္ဂလိပ်မျက်နှာကြီးမုံတို့ကိုထူးထူးလိမ့်ကြံပါးနှင့်နှကန်းကိုစေးညီဆိုးပြီးလျင်အမျိုးမျိုးသောခဲပွဲမြင်းပွဲစားပွဲတောက်ပွဲဟိုတယ်ပွဲရုပ်ရှင်ပွဲဇက်ပွဲပြော်ပွဲရှင်ပွဲမျိုးမျိုးနဲ့အချိန်ကုန်လေပြီကျမ်းမာထွားကြိုင်တန်ရှင်းစင်ကြယ်ရေးကိုဘယူးမဆိုင်ကြတို့ကြောင့်လဲပိန်ကြုံပါလီရှူနာဆိုင်ကုန်းပြီးချက်ပြားငပေါင်ယူ
မထမ်းယုတ်ဖြူဘက်ဖြူရောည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 ောတွေများလေပြီ။သို့ကြောင့်လည်းမြည်များပင်အပေါ်ရန်ကစင်းပြင်းလိမ့်ကြံထားတော်လဲမသားကောင်အလောင်းကိုပြင်းစင်လိမ့်ကြံထားသည်နှင့်တူလေတော့သည်။အပြိုစုနောက်ကကလာသားများနှင့်ကျွန်ုပ်တို့လိုက်ပါကြ၏။ကလာသားဝိုင်းတွင်ဒိုးဘက်အတီးမုတ်ပါ၏။ဒိုးဘက်နှင့်ထိုးသောတန်ကျက်ချို့ကအောက်ပါတိုင်းဖြစ်၏။ကုသိုလ်ရေးမှုကြိုးစားပါကျုပ်တို့ကိုမှချွေတလုံးလုံးဖန်ပြခွက်နှင့်ကြောက်ဆက်ရေးအမောပြေအောင်တိုက်ပမမဝတ္တာရုံကြီးဒူးလောက်ပေါင်လောက်သူများစားတာမြင်မှုပါရဲ့လေးဘက်မိတ်နဲ့ထီးရိတ်ကိုရှေ့ကအပြိုကျုပ်တို့ရေးစားနတ်သားခွက်နှင့်လှအပြိုကျုပ်တို့ကိုကိုကြည်စမ်းပါအောင်ဤသို့တန်ကျထိုးကြသောအခါချို့ပြူတို့သည်နောက်သို့လှည့်ကြည့်၍ပြုံးသွားကြ၏အချို့ပြူကမျက်စောင်းထိုးသွား၏ကလာသားတို့မှတော့လိုက်ဝစ်စင်ကြ၏ကရုံချက်တောင်စီသဘင်းရှိပဝါပေါင်းဖြစ်ကြ၏တယောက်နှစ်ယောက်မှရုပ်ရှင်ကြည့်မှုဟန်သူသည်ဘိုးစရောင်းနှင့်ခေါင်းတွင်လေဘက်ကိုရုပ်ရှင်မင်းသားစတိုင်ပတ်ထားလေသည်လူထူးတယောက်ပါ၏ထိုသူကတကြီးဤညီမြတ်တာတော်ဖြစ်၏ဘုဇရာအစ်တချက်ချို့ကိုဒုံခံသူဖြစ်သည်တကလက်အင်ကြီးအစ်တနှင့်ရှစ်အင်ကြီးအဟောင်းကိုတွဲ၍ဝူ၏နောက်ဝိဖနက်ကိုကြောက်ကြသောဆင်းရှိသောမောဇာနှင့်စီး၏စီးနေကြမဟုတ်၍ဖနက်ပေါက်သည်နှင့်ထော်ကျိုးထော်ကျိုးနင်းရရှာ၏ရှေ့ကခက်ဆိုင်ဆိုင်ပြနောက်ကမီအောင်လိုက်လေလမ်းကိုကြည့်လျှောက်နော်ခလုတ်တိုင်းမိမယ်ရှင်လောင်းကရှေ့သွားအဲဟုတ်ပြီရှေ့ကသွားတဲ့သူကရှေ့ကသွားနောက်ကလိုက်တဲ့လူကနောက်ကလိုက်အပြူတွေကကိုယ်စုနဲ့ကိုယ်လိုက်လူမျိုးဝိုင်းနဲ့မရောက်စေနဲ့အဲ့ဒါဖြင့်ဩဇာပေးကရှေ့ပြေးနောက်ပြေးနဲ့အတော်လုံးများနေ၏မိမပြူဝိုင်းသားတို့မကြမကြာရောက်၏အဘုဒ္ဓရောဝဲကိုလက်တဲ့ရွက်လေးဟုဩဇာတော်ပေးမိရာဘုဒ္ဓကချုပ်ရွက်ထားတာတဲ့ပါတယ်ရှင်ကတဲ့တဲ့မကြည့်လို့ပါဟုပြန်ပြီးပတ်လိုက်လေ၏ထိုအခါအပြူဝိုင်းကဝါခရဲရေကြလေ၏မြတ်တာတော်ကိုကျွန်ုပ်လက်ကြည့်လိုက်ရာမျက်စိအတန်ငယ်ဆွေဆွေရှိသည်ကိုတွေ့ရလေသည်အဲအိဇံမနေနောနေအုံးဟုမြတ်တာတော်သည်ချိန်မောင်းပြီးနောက်မေတုအားဟဲ့မေတုပြေအိုးရွှဲရတာညောင်းရင်ငါ့ကိုပြေးလေငါကူယူခဲ့မယ်ဟုသွား၍လောက်ဖို့ချော်ပြန်လေ၏ဒုက္ခမေတုကသူများဟာနေပါအောင်ကိုမြတ်တာတော်ရဲ့ကိုဟာကိုနိုင်အောင်လုပ်ပါအောင်ရှေ့မှာထော်ကျိုးထော်ကျိုးနဲ့အားနာပါတယ်ဟုပြုံးပြပြောလိုက်လေ၏ဟာဟဲ့ထော်ကျိုးထော်ကျိုးနေတာကဖနက်ပေါက်လို့ပါဟဲ့နေကလည်းဇိုးနေစဉ်အပြူစုကဝိုင်းရရသည်နဲ့ရှစ်ခုရှင်ငန်းဖြစ်ကကျွန်ုပ်တို့ကလာသားဝိုင်းသူပြန်ရောက်လာလေသည်ကြောင်ရောက်ရှင်လောင်းကိုသင်္ကန်းစီးရခဲ့ပြီးပြိတက်ပြန်လာကြ၏ညနေ၄နာရီခန့်တွင်ကျောင်းနိုင်ကုန်ကြီးဥပဇင်းကျုသစ္စာရှင်သာမဏေပေါင်း၃ဦးတို့သည်အလူအိမ်သို့ကြွလာလေ၏ဟောပြောစင်ကန်းပေါ်လာပြန်လေပြီအရှင်သုံးမပြောတဲ့နဲ့ကြွလာသည်နဲ့အထူးကြည်ညူကြည်ညူပဲကောင်းလာ၏အရေတရားနာရေတချအမြပြုဟုဆိုပြီးကိုထုံးကျော်သည်ဆက်၍မဲတင်ရေအမြဟဲ့အမြဟုအတန်ခွဲကြီးနဲ့အမြဝေလိုက်ရာကိုရင်သည်မျက်ရည်ကျ၏ဥပစင်းသည်မျက်တောင်မြန်မြန်ခက်၏ဖုံးတော်ကြီးသည်ငေးမော၍ကိုထုံးကျော်ကိုစိုက်ကြည့်နေလေသည်သာရုတန်နှင့်ပြောတန်သည်အကနိဋ္ဌဘုံတိုင်အောင်တက်လေသည်နောက်တနေ့ကျွန်ုပ်တို့ပြန်ငါနီး၌အလူပါဝင်ရန်ဟုကျွန်ုပ်တို့ရှိရောက်ပတ်စံပါသမ ्या စုရာ38ချက်ရ၏ပြန်ငါနီး၌ကျွန်ုပ်တို့ဝိုင်းထိုင်ကြ၍ကိုထုံးကျော်ကိုမေးမြန်းကြ၏ကိုင်ကိုထုံးကျော်အလုံးလူသေးဘလောက်ကုန်သွားသလဲဟုတ်ကဲ့40လောက်ဆိုပါတော့ကျွေးတင်သေးလားတင်ပါတော့ဗျာကုန်ချင်းငါရတယ်ဆိုတော့ကိုကျွဲကြံမှာစဘာပေးယူတာ28ချက်မဲတင်ရဲ့ရွှေနကကလေးပေါင်လို့ရတာ15ချက်အလုံး40ကျော်ပါပဲစဘာပေးဘယ်လိုယူရလဲစဘာတရားကို40ပြည်နဲ့ယူရတယ်အခုယူတဲ့ငွေ28ချက်စဘာပေါ်ချိန်မှာစဘာ80ပေးရမယ်ဟဲ့ဒွန်လာပါလားတို့နှစ်ချက်ပေါင်နာကရောတလားကုန်ငွေ105ချက်တို့ခုနလကြာလို့မရွေးနိုင်ရင်အဆုံးနဲ့ဒီစဘာတွေငွေတွေကိုဘယ်နဲ့ဆက်မလဲအင်းပြေအောင်ဆက်ဖို့ခက်တာကျုပ်လဲထုံပြုတ်နှုတ်သင်းငါလို့စဘာ40လောက်ရမယ်
တောက်လေးရှင်လူထွက်ပြီးကျွဲနာကြောင့်ရေခက်ထင်းခွဲအင်း20လောက်တော့ရလောက်ပါရဲ့အားလုံး60ရရင်10ရင်းလိုသေးတယ်ဒါလည်းအခုတလောစားတောက်နေသွားဖို့ကရှိသေးတယ်ဟိုငကက်ပေါင်နာကတော့အင်းရွေးနိုင်ဖို့မပေါ်ပါဘူးဆုံးမှာပါပဲသိပါရဲ့ဗျာတို့ဝိမဲ့ဒီလိုရက်ရွှေရွှေနေရာနဲ့မဲတင်လဲတောက်ကိုရှင်ပြူလိုက်ရဘူးဒါကြောင့်ပြီးရင်ပြီးရောဆိုပြီးဇွတ်နေရတာပါပဲတခြားဟာတွေတဲ့ဗျာမဲတင်ရဲ့နဂတ်ကလေးကိုနှမျောဆုံးပဲတေသူပစ္စည်းဖြစ်လို့တင်ထားတာလည်းဟုတ်တယ်ပြီးတော့သူသားဖို့တက်တက်လို့ကျွန်တော်မှန်းပြီးခြံထားခဲ့တာဗျာခုတော့ဖြစ်ဆို၍စစ်မပြောပဲရက်နေလေသည်ထိုကဥဆန့်ရွှေကြီးကဝင်၍ကန့်ဆရာကြဒီစင်းရဲသားတွေတပတ်တိုက်တာတပုံထားတာဘာအံ့ဩစရာရှိလဲဗျာဟုမျက်နာကြီးမျက်နှာညီကြီးနဲ့ကျဆက်ပြောလိုက်ရသည်ကျွန်တော်ကမတ်တင်ရဲ့နေကဘယ်မှာပုံထားတယ်လဲကိုရုံးကျော်ကဒီအစုလေးပါပဲဟိုတော့ကူကြီးစီမှာအရင်15ချက်အတူတစ်ချက်ဘောင်16ချက်ကိုကျွန်တော်တို့စုငွေထဲမှာထုတ်ပေး၍တကြီးကိုချက်ချင်းရွေးခိုင်းဤငကတန်ရာတော့ခါကိုထုံးကျော်သည်ပြူးကျဲသောမျက်လုံးများပါဇက်ဟောင်းသားနှင့်အလုံးဝမ်းမြောက်ကျေးဇူးတင်ရှာလေဤကျေးဇူးတင်လိုက်တာဗျာဒီငွေကိုကျွန်တော်ကျွန်းခံပြီးပြေအောင်ဆက်ပေးပါမယ်ဟုစိတ်အားထက်သန်စွာပြောချ၏ထိုအခါကျွန်ုပ်ကမဆက်ရပါဘူးဗျခမည်းလူတဲကိုထဲမလို့ကျုပ်တို့ရှေ့ရောက်သားငွေစုတာ30ချက်ရတယ်အခု16ချက်ငကယ်ရွေးလိုက်ပြီ22ချက်ကျန်တယ်ခမည်းလူငွေ15ချက်လောက်ရတယ်ဆိုဟုတ်လားအဲ့ထက်ကပေးစမ်းကိုင်ကြီးရော့30ခမည်းတို့ကြွေးချယ်ကကြွေးရှင်ကိုအရင်28ချက်အတိုး2ချက်လောက်ထားပြီးဆက်ပေးပါဗျာကဲကုရုံးကျော်ဒီမှာကြံတဲ့ခုနှစ်ချက်လောက်ကိုချွေတာစားပြီတော့ဒီလိုဟေးမြာကျွန်တော်လူပင်မှာကြံတော့မလဲဗျကြံရုံမကဘူးပူတော်ပူသေးတယ်ခမရဲ့သက်ရှာကလေးကအလူမြောက်ပြီးလို့ခမရအကုန်ရပြီခုနောက်ရတဲ့အလူငွေတွေဟာသူ့ကိုယ်စုံနဲ့သူရလာတာတခြားစီဆိုပြီးပါဠိတန်လေး56ဆုံးတဲ့ကခက်ထောထားပြောလိုက်ရလေပြီဤသို့အင်္ဂလိပ်စာတမ်းမျိုးသားလူလယ်နှစ်ယောက်ကပါဠိတန်တွေပါတဲ့နဲ့ကိုလွေရဘက်ကိုဆွဲ၍ရှွန်းရှွန်းဝင်ရောက်ပြောပြတော့အခါတောသားလူရိုးခမရဟုတ်ကဲ့အင်းဟုတ်ကဲ့နဲ့ခေါင်းညင်ရတာနေရရှာလေသည်ကျွန်ုပ်တို့သည်ဖိုးဝိုင်းအစုမှကျွဲကြံသူရွှေ့ခဲ့၍လက်ပရန်ပြန်ပြီးဟုလဲပြင်နေစဉ်ကိုထွန်းကျော်သည်တောင်းတလုံးကိုထမ်း၍အပြေးကလေးပေါက်လာလေ၏တောင်းတွင်ခယုံသည်ရုံးပရီသည်ချင်မောင်ရွက်စတော်ဟင်းသည်ဟင်းရွက်ပြေးပါ၏ကျွန်တော်တက်နိုင်တဲ့များလေးပြေးလိုက်ပြရသည်ခင်ဗျာဆိုကလဲပေါ်တွင်တင်လာ၏ကျွန်တော်တို့အားလုံးကပင်ကျေးဇူးတင်ကြောင်းပြော၏လဲထွက်ရာကိုထွန်းကျော်သည်လဲနောက်ကလိုက်ပါလာလေ၏ဘယ်ကိုလိုက်လို့လဲကိုထွန်းကျော်လိုက်ပို့ပြရသည်ဗျာဟာကျွန်တို့ကလဲနဲ့ခင်ဗျားကအောက်ကနေကလဲပူတာနဲ့လိုက်ပို့ဖို့မလိုဘူးကိုင်ကိုင်ပြန်တော့ဗျာဝေးဝေးမဟုတ်ပါဘူးတခေါက်တော့ပါကျေးဇူးတင်လို့လို့ပါဗျာသူနှင့်ကောင်းမာသောကိုထွန်းကျော်သည်အတင်းလိုက်ခဲ့၍အတန်းကွာရောက်သောအခါသူတို့သည်လဲကိုရဲ့၍ကိုင်ကိုထွန်းကျော်အများပြန်ရင်ပြန်မပြန်ရင်တော့သူတို့လည်းလဲမမောင်းတော့ဘူးဒီမှာမှရင်နေတော့မယ်ဟုအတင်းကိုင်တိုင်းမှရေတင်းပြန့်ကျဲရိုးသားသောမျက်နှာကြီးဖြင့်အတန်းကြာစူးဆိုင်ကြည့်ပြီးမှရုတ်တရက်ထိုင်လိုက်ကကျွန်တို့ဘက်သို့ဥချကြောရှာလေပြီးဥဆန်ရှင်ကျွန်တို့သည်ကိုင်ဆွဲထစေ၍ရွာဘက်သို့တွန့်ပို့လိုက်ရရှာလေသည်ဥဆန်ရွှေကတော့ကလူတွေတိတ်တနာကိုကောင်းလာပဲဗျာစိတ်နှကိုအတိုင်းလူရိုးလူကောင်းတွေဗျာခြေနေစိုးဝါငတ်မော်လာကြတော့လည်းမနေနိုင်တော့ဘူးခိုးဆိုးလူနိုင်တွေဖြစ်ကုန်တာပေါ့ခန္ဓာတွေများတော့ခံကြတယ်ခန္ဓာရဲ့တိကြတော့အသက်ဆုံးပြီးတဘုံထပြလိုက်ကြတာပဲကျွန်ုပ်ကဒါကြောင့်မို့လဲတောကြီးလက်ကလူတွေအသိပညာအလိမ်မာတိုးပြီးအနေစားချောင်လေချမ်းသာကြအောင်ပြုပြင်စီမံကူညီပေးဖို့လိုတာပေါ့ဗျဒီလိုကျေးလက်ပြုပြင်ရေးတွေဟာအစိုးရကြီးကြေတွေရဲ့ကြီးမှုတွေရဲ့တာဝန်ပဲဗျသူတို့ကိုတိုက်တွန်းပေးဖို့ကောင်းတယ်သူတို့ကိုတိုက်တွန်းနေရင်နှောင့်နှေးယုံရှိမှာပဲကိုလူသူတို့ကိုလည်းတိုက်တွန်းခွားကိုလည်းလုပ်ပေါ့ဗျခွားကိုလုပ်ဆိုတာမလွယ်ဘူးဗျကျွန်တို့မှာအချိန်လည်းမရှိကြီးငွေလည်းမပြည့်စုံဘူးအလုပ်ဆိုတာနေနေတေးသေးတက်နိုင်နေများကစရတာပေါ့ဗျာခမည်းကမလုံနိုင်ဘူးသာပြောတယ်အခုခမည်းလုံနေတာပဲဘယ်မှာလုံရလို့လဲဗျာဟိုအခုဟို
ပြီးတဆိုးရှင်ပြူမှာခင်ဗျားတို့ပြုမှုဆောင်ရွက်ခဲ့တာတွေဟာဘလောက်တာသွားတယ်ထင်လို့လဲဟာအာဒါကတော့ဆို၍ဥဆန်ရွှေကြီးသည်စက်မပြောတော့ပဲပြုံးလုံးလုံးကြီးလုံနေလိုက်လေတော့သည်ကျေးဇူးတင်ပါတယ်